ောင်းမမင်္ဂလာပါ Fashion with Nan Channel မှာပြန်လည်ကြိုဆိုပါတယ်ဒီဗီဒီယိုလေးမှာ Nan 3လွာ4လွာနောက်ချမ်းပတ်တန်ကိုဆွေးပြပေးသွားမှာပဲဖြစ်ပါတယ်ဒီ3လွာ4လွာပတ်တန်ဆွေးဖို့ရန်တော့ကျွန်တော်တို့အတိုင်းလေးလိုပါတယ်ပေါ့နော်ခါအတိုင်းလိုပါတယ်ပြီးရင်တင်အတိုင်းလိုပါတယ်ပြည့်တဲ့ခါကျတော့ခါအနေကျွန်တော်တို့ခြေအထိပေါ့နော်အရှိအတိုင်းလေးလိုပါတယ်ကျွန်တော်တို့ခါရဲ့တင်ရဲ့အရှိရဲ့ဒီ၃ခုလိုအပ်ပါတယ်ခါဆိုင်ကိုကျွန်မအစားထိုးနေနဲ့18ထားလိုက်ပါမယ်ပြီးရင်တင်ကိုတော့23အစားထိုးပေးပါမယ်ပြီးရင်အရှိကိုတော့ကျွန်မ24အဲဒီအတိုင်းတွေရတော့ကလေးအတိုင်းပေါ့နော်ပြန်ရလာတဲ့ခါတိုင်းကိုကျွန်မတို့လေးစားပါမယ်။ပြီးရင်နှစ်ခွဲပေါင်းပေးပါမယ်။တင်ဆောင်ကိုကျွန်မတို့ဒီနေ့တူပဲလေးစားပါမယ်။ပြီးရင်တစ်ခွဲပေါင်းပေးပါမယ်။အရှိတို့ကျွန်မတို့နောက်ထပ်နလမပေါင်းပေးပါ။ဒီတင်အတိုင်းလေးပေါ့နော်ကျွန်မတို့ဒီပုံစံလေးနဲ့သူ့ရဲ့အတိုင်းလေးကိုတက်ပေးရမှာဖြစ်ပါတယ်။ဟုတ်ပြီကျွန်မတို့စပီယောအတိုင်းလေးတွက်တာပေါ့နော်လွယ်တဲ့နည်းနဲ့ကျွန်မတက်ပြပေးမယ်18ကိုလေးစားမယ်ဆိုကျွန်မတို့တော့ဝက်ခွဲ9ပြီးရင်9ကိုနှစ်နဲ့ပြန်စားရင်ကျွန်တော်တို့ဘယ်လောက်ရလဲဆို4ခွဲရပါတယ်ပြီးတော့ကျွန်တော်တို့တည်တဲ့အတိုင်းမလမနဲ့ပြန်ပေါင်းဆိုတော့အဖြေလေးရပါမယ်ပေါ့နော်အဲ့တော့ဘယ်လောက်ရလဲဆိုတော့ခုနှစ်ကျွန်တော်ခုနှစ်ထားပေးလိုက်ပါမယ်ဆက်ပြီးတော့တင်အတိုင်း2323ကိုကျွန်မတို့တော့ခွဲလိုက်တယ်ဆိုရင်17ခွဲနော်17ခွဲ12လောက်ထားပေးလိုက်ပါနော်17ခွဲ12ပြီးကျွန်မတို့နှစ်နဲ့ပြန်စားဆိုတော့6နော်ပြီးတစ်ခွဲပြန်ပေါင်းဒါဆိုကျွန်တော်တို့ဘယ်လောက်ရလဲဆိုရင်9ခွဲ9ခွဲထားမယ်ဒါမှမဟုတ် shit အဲ့လိုပေါ့နော်ကျွန်တော်တို့ချိုးစားများရှင်နေဆိုရင်9ခွဲဒါမှမဟုတ် shit အဲ့လိုအဆင်ပြေတယ်လို့ထားပေးပါကျွန်တော်တို့ရလာတဲ့ခါအတိုင်းခွန်ပြီးရင်ကျွန်တော်တို့တင်အတိုင်းကိုခွန်ခွဲ8ကိုကျွန်တော်ရှိယူလိုက်ပါမယ်ပြီးရင်အရှိကိုနလမပေါင်းလိုက်တဲ့ခါကျတော့26ဒီအတိုင်းလေးရတော့ကလေးအတိုင်းလေးပေါ့နော်ကျွန်တော်တို့လမနဲ့ဆွဲမှာဆိုတဲ့ခါကျတော့လမနေပဲပေါ့နော်ထားပြီးတော့ခါအတိုင်းကိုခုနှစ်မှတ်ပေးလိုက်ပါမယ်ခဏလမပြီးရင်ကျွန်မတို့တင်အတိုင်းထားဖို့ရန်အတွက်ကျွန်တော်တို့ဘယ်လောက်ဆင်းရမလဲဆိုကလေးအတိုင်းဆိုရင်တော့ကျွန်တော်တို့က6လမဆင်းပေးပါကလေးကို6လမဆင်းပေးပါလူကြီးဆိုရင်တော့ပုံမှန်9လမဆင်းပေးရပါမယ်ဆိုကလေးဆိုရင်6လူကြီးဆိုရင်9ဆိုတော့ဒီ6လမဆင်းပြီးသွားတဲ့နေရာမှာကျွန်တော်တို့တင်အတိုင်းလေးတိုင်းမယ်ပေါ့နော်တင်အတိုင်းကဘယ်လောက်လဲဆိုတော့6လမဖြစ်ပါတယ်ပြီးရင်ကျွန်တော်တို့အရှိပေါ့နော်26ဆိုတော့ကျွန်တော်တို့အရှိလေး26မှတ်ပေးထားပါမယ်26 okayပြီးရင်ကျွန်တော်တို့ဒီရဲ့ခါအတိုင်းကိုเนาะကျွန်တော်တို့အောက်ခြေဆွဲဖို့ရန်တော့ကျွန်တော်ခါအတိုင်းထဲကနေဘလောက်နှုတ်ပေးရမလဲဆိုတော့ကျွန်တော်တို့တစ်ခွဲပေါ့နော်တစ်ခွဲနှုတ်ပေးရမှာပဲဖြစ်ပါတယ်ကျွန်တော်တို့ခါအတိုင်းကနေပေါ့နော်တစ်ခွဲနှုတ်ပေးရင်ဒီရဲ့ကျွန်တော်တို့အောက်ခြေအတိုင်းလေးကမှာပဲဖြစ်ပါတယ်တချို့ကလည်းနည်းနည်းချေချင်နေဆိုတလမလောက်ပဲနှုတ်ပေးရနေရတယ်ပေါ့နော်ချိုးလည်းတစ်ခွဲချိုးလည်းတလမနှုတ်ပေးပေါ့နော်ကျွန်တော်ဒီမှာဆိုရင်တော့တစ်ခွဲလို့နှုတ်ပေးလိုက်ပါတယ်ပြီးရင်ကျွန်တော်တို့တင်ရနေဆက်တလမအမတ်နာနေပေါ့နော်အထဲကိုတလမဝင်ပေးပါဆိုတော့တလမဝင်ပေးအမတ်လေးပေါ့နော်မပေးချာပါဘာလုံးပြီးသွားတဲ့ခါကျတော့ကျွန်တော်တို့ပြန်ပြီးရချင်မှာပေါ့နော်ခါအတိုင်းတည်းကနေတစ်ခွဲဒ
telama. No be ochi yanibo. So, jama on be dole kajamaru, be the nesapiva, kane tengo, sepe me, pinjamaru, ten and a canaroa, telema wintari a malay with samaro. So, do a little chinchinly, shoshori pidonabi, being canaro a money, ochi a malay, being sepiva. So, I'm going to list a bit of menu. Be ochi you. So, let me. Okay, so tomorrow, so yadwa bibo no, don't want to learn out champetande. Katai, couldn't a sato, so in a day. Be then swepo yan directly, so chowla masin, Luigi, so in kunala malos in beba. So chowla masin be don't jama, ship, so be like devo. Be I'll go, send a lama, send a masin, send a lama, nama, the lama will be like no. เอาชีวะซวยไปอย่างด้วยคาตายแท้อันนี้ติดควยตะละมาลงไปบ้าอีจังเนี่ยคาได้อ่ํามัดด้วยอารมณ์กูเปลี่ยนไปแล้วเสร็จไปบ่เนาะดีต่องนี่น้ํามาสนุนเย็ดได้คาจังไว้ๆลีเนี่ยไปพุโลอ่ะบ่าเลยอารมณ์ไปด้วยคาจังมาเนี่ยปะไปบ่าเนาะกําลังนี้ตู้เมียนตายนี่ตายบ่เนาะอเทได้บ่วินเอาตู้เมียนบ่มาไว้ติชาเนี่ยไปบ่า ยี่เดียวขาจันเล็ดไปกับปนอติชาเลยพี่บีบ้าแล้วสาวยี่เดียวจะใช้หมดไม่ยุ่ยเอาปนอติเต็นน้าเราอยากยิ่งต้องเล่นมาเข้าไปในเน็ตไว้ไว้ดีเนี่ยเป็นไรบ้างโอเคตอนนี้ปนอติมาสวยจมูกต้องว่าดีลอยน้ำแชมเปตันเลยกองกองนี้อยากลองดีปนอเซมิโลสวยบิโอลีลันชิบ้าลูกอารมณ์เอสเซมบีจ้าบ้าสิเอาวิดีโอมาเปลี่ยนด้วยจ้าไหมซีอู